มินี่เนี่ยพะยาจนเอาอุ้มชุบดอหมูดอตะกงใต้หนีปี่ดอจี้มาต้ายดูปี่ตาลูอะเหมียรุเอจ้าตาหมูเหมียชื่อจ่าเหรอล่ะหูเมนุเยมาละบะพะยาอศีมินี่เนี่ยพ้องจนเอาปูเหมียเนี่ยยงจ่าจ่องใต้ไทมีตาลูอะเหมียรุตาจ่าเหรอยงจ่องมาพะยาเอ้ก้าวลีซัวก้าวลีซัวก้าวลี มิ้งนี่เราเตียนสกัดจ้าอะไรพี่งาโก้เราเสียเมียเย่ใส่เนื้อลงชวนเบี้ยวหน่อมูเรวุ่นยี่เมียเย่มางาบ่ะจนเราเมียเมียเลยเสียมิ้งนี่แกตัวทัดตัวทัดเมียสีย้อมมาพะยะน้ำมันเราอีพะยะชวนเมียเราอยู่บ้าอลูเมียมาจ้าเลยน้ำมันเราน้ำมันเราบ้าพะยะมาโนอีพงตัวบ้าจ้าแต่ร้านเดียบีเราเอเจนต์ตายยาซาชิจ้าบ้าตัวเลยน้ำมันเรามาพี่ สิ่งนี้เราไม่ใช่ไม่ไหนมาเอาพี่อ่ะรู้น้ำมันเราทำจ้าเรศกับพี่มองพี่อ่ะที่เดินหลังสีไหลดาวเว้ยไปด้วยเจ้าเนี่ยสิ่งไม่เอเจ้าไหนพี่เดินสุดละมองพี่อ่ะเนี่ยเอาส่งตัวเดียวพี่อ่ะมาลาบ้ามองหนอพี่อ่ะตาเราเลี้ยงไว้กว่าตั้งเส้นไปแค่เดียวเมื่อกลับยุโรปเสียงขาก็ปงเดินรอมีอ่ะโอ้ซาดารอมีอ่ะสั้นสุดใครเนี่ยขามาตาเราเลี้ยงแต่เนื้อเสือด้วยกันเราคงไหนเนี่ยลูกพอพี่อ่ะทำแบบที่ ตาเราเลยเชื่อคุณแต่เนื้อเสือด้วยเจ้าหนีไปพี่บาดแต่พี่นี่มันเราแต่เนื้อเราไม่เอเจ้าไหนนะบ้าพี่อ่ะรู้ดีสก้าอีวะกันมาไม่ละวุ้มเองดูอามาพี่เจ้ามาพี่อ่ะดีสก้าจ้าอะไรพี่นี่มันเราเนี่ยถ้าดูมองพี่อ่ะว่าถึงเดือนละสี่ไหลดาวกูเองสู้อีปูวันนี้มีอะไรพี่อ่ะบ้าเนี่ยมันเราเย็นเนี่ยปีจ้า ตาโรพี่ตาโรพักมีดอกบาคาซาเลียสีจ้ามาพี่ตาโรเอ็มเมเมพี่อ่ะไม่จ้าเลยสักกะจ้าไปละตาโรมาลาวะจ้าตีดอกมือบาเลยพี่อ่ะเอ้ยฮู้ตาโรอีอี้สิ่งไม่เอียบีฮู้ตาโรเนี่ยตะกว่าโอ้เมนเต็มเมนเทยโนยันยูดอกยามามาจังงากรอมยะไม่มาดอกมือเมอไม่โนนากันสิพี่อ่ะ นาการเลี้ยสีเจ้ามาพะยะงาอีตาโรลีมาแต่อันนี้สู้ยิ่งกว่าสีบาตัวเจ้ามองเมนูเมนข้าจะอาลูงาอีตาโรลีอาอันนี้เรื่องเนี่ยชิมาเปียจีชูสังเสาจ้าสิบยามาไม่หนอนาการเลี้ยสีเจ้ามาพะยะมิโรวุ้มเองอะไรตาโรลีเอาป้ามาตะพัวมาขวา ชั้นทางไหนตากูเอ้ยก็ไปเนาะตู้ชิเลยชิมิวตัวละเนี่ยเอ้ยอ๋อท่านน่ะเที่ยวหน่อยเที่ยวทางนี้ไปเรื่อยเที่ยวหน่อยอย่าเที่ยวอะไรเนี่ยแต่มีเดี๋ยวเลยแม่แม่จะเข้าเวียมินทมิลีเล็ดเทียดูดูเนื้อแกจ้าร่ามยังไงเอ้ยอ๋อเข้าละถ้าส่วนมินทมิลีมาเมื่อไงเนี่ยมาช่วยจ้าที่มาในรับบ่เนาะเข้าตาบ่ถ้าส่วนมินทมิลีโอ้
န်လွင်မင်းကြီးอ่ะဘာကြောင့်လမ်းတော်တွေမှာမထားပဲနေဒီမှာဟဲ့မြက်လာစကားကိုစင်ရင်ပြောတော့အစားမတော်ရင်တလုတ်အသွားမတော်ရင်တလားနဲ့နေရာသဝတ်တင့်လိမ့်မယ်တိလားတိကျင်လို့ပါမမရှိစားရဲ့မမရှိစားကလေရှင်းမီနောက်မီထိန်တော်ကြီးဆိုတော့တိကျင်လို့မေးရပါမမရှိစားရဲ့နော်အေးနင်တိကျင်ငါပြောပြမယ်သမီးတော်လေးရဲ့မမေကြက်ခဝဲရမိဖုရားကြီးကံတော်ကုန်ပြီးမိသိန်းကျို့ဖို့တုတ်တန်အရောက်မှာဒီသမီးတော်လေးကိုမွေးတယ်မင်္ဂလာမရှိဘူးနန်းတွင်မသွင်းရဘူးလို့အမိန့်ချပြီးနန်းတော်ထဲမှာမထားတော့ပဲအခုလိုတမင်တိုင်းမြနန်းနဲ့ဒီတန်လျင်မြို့ကြီးကိုအပိုင်စားပေးထားတာကွဲ့ကဲသိပြီလားဟောခိုးမသမီးတော်လေးလို့လာနေပြီကဲလာလာလာသွားကြရအောင်ဒီနေ့တနေ့ဒီအဆောင်တော်ထဲမှာပဲကိုရိုနေရတာညင်းငွေတော်မူလေဘိုးရဲ့ဒါများလားဖေဟာကိုရိုအမတန်ချစ်မြတ်နိုးလို့မွေးထားတဲ့ကျင်းရကလေးရှိတယ်မဟုတ်လားဖေဟာကျင်းရကလေးရဲ့ပြောဆိုစကားမာကထလို့ကိုရိုနားလည်နေမှာကျင်းရကလေးနဲ့အပြင်းတော်ဖြေပါဖေဟာဩဘိုးဘိုးရဲ့နေ့တိုင်းသူနဲ့ပဲစကားပြောနေရတော့ပြင်းတော်မူတာဗောဗျာဒါတော့မှကိုရိုကသူ့စကားနားလည်လို့နော်နမုဆူမလွယ်ဘူးဟုတ်တော့လေဟုတ်သားပဲကြီးသားလေးကတရိษံပဲကိုဖေရဩဘိုးဘိုးကလေတရိษံဆိုပေမဲ့ तू ကအသိပညာကျော်သွားပြီစကားရမ်းတတ်တာဘိုးဘိုးရဲ့တခါတခါ तू ပြောတဲ့စကားတွေကအရင်ထူးဆန်းတာပဲသိလားမှန်ပါဗျာကိုတော့ကကိုတော့ကြီးငက်ကိုတရိษံလို့ပြောတာကိုမနစ်သက်တော်မူပဲကိုဖေရမနစ်သက်တာမဟုတ်ပါဘူးဘိုးဘိုးရဲ့ကိုတော့ကပြောပြတာပါကဲပါဘိုးဘိုးရဲ့ကိုတော့ဒီအဆောင်တော်ထဲမှာမနေချင်တော့ဘူးအကြံဉာဏ်များလည်းပေးစမ်းပါဦးမြ။အေးအေးတော့စိုးရင်နောက်လို့ကြောင်းကြတော်မူပါနဲ့ဖယားအဆောင်တော်ထဲမှာနှဲ့စင်စံများရတယ်စနေလုံးမွန်းကြတာဖြစ်ဥယျာဉ်တော်ဆင်းလို့ပျော်မြူတော်မူပါဖယားဖယားကျွန်တော်မျိုးကြီးတဖွားမခွာခါစားမြက်လိုက်ပါမယ်ဖယားကြွတော်မူပါဖယားဟဲ့ဘာလုပ်နေလဲခါစားလိုက်ခဲ့လေเจ๊มาลีเจ๊มาลีเจ๊มาลีโหม่าเนี่ยสกาเปียวอ่ะเปียวล่ะหึกินเนี่ยหุล่ะไถ่ท้าเลยไถ่ท้าเลยเจ๊มาลีเปียวในสกาดิอารมณ์น้าเลยเนาะหุเตเนาะชวยซารุแล้วน้าเลยจินไล่ตาน้าหล่าเลยตื่นไปบ่ล่ะไถ่ท้าเลยชวยซาเดี๋ยวพี่มาเลยเย็นล่ะเยมากระบาตาสกาสรว่าตื่นอ่ะเลยอ่ะบ่พูตื่นไปไล่ป่ะตะมี้ดอเลยเยတင်ပင်းရင်မြလာတက်မှာပါဟုတ်တယ်နော်တင်ပင်းရင်တက်မယ်မလားမမရှိစားရဲ့ဘယ်လိုလို့တက်မှာလဲမြလာလေစားတော်တက်ရုံဆိုလေးတက်တာဆွတ်ဆွတ်ပါပဲတင်ကျင်လို့ဆိုကဲပါတော်ကြပါတော့ရွှေစားတို့ပါလေမမတို့ဥယျာဉ်တော်ရဲ့စဉ်းစားရအောင ဘယ်ရေးကိစ္စကြောင့်အခေါ်တော်များရှိပါသလဲဗျာဘိုးဘိုးရဲ့တားတော်လေအခင်မအေးချမ်းအခန်းစားမရောက်တာကြောင့်တားတော်လေဘယ်များရောက်နေသလဲလို့သိချင်လို့ပါဒီအရေးတော်စိုးရိမ်နှောင်းလို့ကြောင်းကြတော်မူပါနဲ့ဗျာတားတော်လေစိတ်နှလုံးချမ်းမြေစွာအဆောင်တော်တွင်မှစာမျက်နှာရောက်ပါဗျာအေးကွယ်ဘိုးဘိုးတင်စကားကြားရတာသခင်မရဲ့စိတ်နှလုံးချမ်းမြေတော်မူလိုက်တာ
Tane bobo. Paya. Tane lo ya yo. Sing ni long chan ni dong ye la ye. Man la ba paya. La lo li ga nge yo ju phit di atwe. Asaung lo dwin ma ji san myan ni ya lon lo. Ta kha ta kha sing na long nyin we do mu ta phi. Paya jwon no myu mya anika saung saung yu. U yin no mingla ko dwin. Ta sing we pyu tha ba le ta khin ma ji paya. Kaung ma ba le bobo ye. Bobo tin de lo ga si man naw mu ba.တခဲမဖေရဆိတ်ချတော်မူမယ်နော်ဘိုးဘိုးဆိတ်ချတော်မူပါဖေရအမိန်တော်ကုံဆုံးတာဖြင့်ဖေရကျွန်တော်မျိုးကြီးအားခွင့်ပြုတော်မူပါအောင်ဖေရကိုယ်တော်လေးပြည့်ကြီးလေးနဲ့ဘာလို့ပြောနေတာလဲ။ရောက်မှကိုတော့ပြောပြ။ဟာ။ဟုတ်တော့ပြော။ဒီမင်းလားမင်းရောဟုတ်ဟုတ်ကိုတော်လေးဟုတ်ကိုတော်လေးကနော်ရွှေကြီးလေးနဲ့ဘာလို့ပြောနေတာလဲဆိုတာဟိုကျွန်တော်မျိုးတို့ပြောပြနိုင်မယ်ဆိုပြောပြပါလိုက်ရင်။ကြီးသားလေးကတန်လျင်ဘက်ကလာလာတဲ့ကြီးမလေးတကောင်နဲ့တွေ့ခဲ့တယ်တဲ့။ကြီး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 ရောက်တော့တွေ့တယ်။အဲ့ဒီကြီးမလေးမှာတခင်မလေးရှိတယ်တဲ့ဟာသူတခင်မလေးကချောချောင်းလှချောင်းอืมတန်လျင်မင်းကြီးနဲ့ကြက်ခွေရမိဖုရားတို့ရသမီးတော်ဖြစ်ကြောင်းပြောပြတယ်တဲ့ဟာအဲ့တခင်မလေးရဲ့နာမည်ရောဝင်ရှင်မွေးလုံးနဲ့ဟာခြေသားလေးကဘာပြန်ပြောလိုက်လဲညီကိုတော်လေးပြောခဲ့ပါတယ်ကွယ်ခြေသားလေးကစကားတတ်ပါပြီတဲ့သူ့မှာလည်းတခင်ရှိကြောင်းဥက္ကလာပမင်းကြီးနဲ့พี่เบียร์တို့ပဲတူလီတော့ตาဖြစ်ကြောင်းเอ๊ะอลွန်จ๋อหามเลยกว่าอลွန်ช้ออลွန်ขั่นอลွန်ตบ้อก้าวเนะလို့ပြန်ပြောခဲ့ပါတယ်ကွ။အဲ့တော့ကြီးမလေးကဘာပြန်ပြောခဲ့တယ်ဟင်?သူ့တခင်မလေးကလည်းအရန်ช้ออရန်ตบ้อก้าวมาတယ်တဲ့။เอ๊ะသစ်တခင်ကိုခေါ်ပြီးလာလဲပါလားလို့ဖိတ်သွားတယ်တဲ့။ဟာအဲ့တော့လေဟိုจิตသားလေးကလေဘာပြန်ပြောလိုက်လဲဟင်?ဟိုတခါတော့ကိုတော်လေးကိုခေါ်ပြီးတော့လာခဲ့မလို့ပြောလိုက်ဘူးလား။ဟမ်လူဖြစ်နာလေ။ကိုတော်ကြီးပြောမှာပါလာလဲကြိုမာလာလို့မေးလိုက်တယ်တဲ့ကြိုမာပါလာလဲပြအောင်လာလဲပါတဲ့သူ့တခင်မကိုလည်းပြောထားပါမယ်တဲ့ဟာဟေးဒါတော့ကိုတော်လေးကအခုတော့မဲ့ပေါ့နော်ဟေးအခုတော့တော့မဲ့အခုကိုချစ်ချစ်ကိုပေါ့တယ်နော်အမလေးလေးဘယ်လိုဖြစ်နေလဲတော့မှာပေါ့ဟုတ်တယ်နော်ကိုတော်လေးဟဲ့ဘယ်လိုဖြစ်နေကြလဲဟုတ်ကိုတော်လေးအဲ့ဒီမင်းသမီးလေးရှိမှလေကျွန်တော်မျိုးတို့လိုပဲအထင်းကြီးတော့အချော့တော်ကြီးရှိမှာပေါ့နော်ဟာဘယ်လိုလဲမောင်ဆန်ရဲ့ဟိုဒီလေကိုတော်လေးရဲ့ကိုတော်လေးကမင်းသမီးကလေးနဲ့ကျွန်တော်မျိုးတို့ကအထင်းတော့အချော့တော့နဲ့ဒီရဲ့နောက်ကကြာနေပြန်အောင်မငါးနောက်ဘူးဆိုနေကန်သူပေါ့ဖေဟာစတူရေးလေးပြောင်းတာဘယ်သွားနေတာတည်းလေဖေဟာ
ตัวเล่นนี่ร้านเนี่ยมีอะไรเฮ้ยเด็กคนเป็นกลางตัวเล่นร้านพาริเปียเปียดีเลยยิ่งตมีดอลีตัวเล่นร้องหูเป็นกลางมาจะดูเลยเด็กคนเนี่ยตัวดุเกเรเด้เอ้ยเจ้าดูเลยเปียวเลยเด้ตัวมาติดชอบติดลาติดขันเนี่ยตะเคียนเดียวสิเลยฮัลโหลพี่ดอลีไอ้ตะเคียนเนี่ยเด็กคนอุกลาบามีตาดอลีเฮ้ยเส้นวันเสาร์เดียวกันเลยเด็กที่ท่าเรือเปียเปียบ้างเนาะ แต่มาตะเคียนสิแต่ลูกจะโน้มมาตะเคียนมาสิบาร์เลยจะโน้มอยากตะเคียนมาเลยอ่ะเชื่อมวยลูกมีแต่มีเลยวะแต่หนุ่มมีจีเนี่ยจะเข้าไปมีบาร์รู้กับมวยแต่มีดอลเลยวะติดชอบติดลาบติดตัวเก่ามาเลยลูกพี่เกเรเลยเอ้ยดอจีตาเลียเป็นลูกพี่มีอะไรเลยเห็นทิดตาเลยจีตาเลียมีเลยเด็ดตัวเนี่ยตัวอยากตะเคียนลาเลยลูกเชื่อจีมาเลียตะเคียนมาเลียแล้วแค่มาลาลูกมีเลยเด็ดเราตัวเปลี่ยนเปลี่ยนไรเด็ดเด็ดจะโน้มอยากตะเคียนมาเลยอ
จีมาเลียเลยสกัดตะไลดาเนาะตะมี้ดอเลียอ๋อเมนนาเลลาเลยเล็กขันมาลายตะมี้ดอเลยอ๋อชวยซาเองกูว่าเอชิเมอุซาตัวลาเลยกูว่าเล็กขันเอาบ่หอบล่ะเนาะหอบตาบ่จีซาเยเนี่ยพูซาจีซาเยเนี่ยพูซาบ่เปล่าเลยเมล่ะหอบบ่ทีทาเลียจีซาเลียยังสกัดตะดาเป็นหลุเปล่าล่ะบ่เฮ้ ใส่แท้มาจินนั้นนิดเต็มหมู่ก็ရှိရလားโอ้မောင်တော်ဖះရလဲဘယ်နဲ့จินนั้นนิดเต็มหมู่မရှိရမှာလဲမောင်တော်ရဲ့နံမတော်မှာဖြစ်နေတနေ့တနေ့အထင်းတော်နေနေရတာညီမေလာပြီမောင်တော်ဖះရဲ့စိတ်နှလုံးနေအေးချမ်းตายရတယ်လို့မရှိပါဘူးမောင်တော်ရဲ့အခုလို့မောင်တော်ဖះလာလေတာလीနံမတော်ရဲ့ညှို့နှံ့နေတဲ့စိတ်အစဉ်ကိုရေစင်ဖြန်းလို့လမ်းစေတယ်လို့ဖြစ်ရပါတယ်မောင်တော်ရဲ့နံမတော်ရဲ့စကားကြားရ မောင်တော့ကျင်းနဲ့အားဖြစ်မိပါတယ်ကိုယ်။မောင်တော့မှလည်းနှမတော်လိုပဲအဆောင်ချက်တင်နေတွားချင်းရမတွားရ။နှာချင်းရမလာရ။ထိန်းချုပ်ခံရတာကွယ်။ကိုဟုတ်လား။ဖြစ်မှဖြစ်ရလေမောင်တော်ရဲ့။ကိုယ့်ရဲ့သားတော်ထိန်းချုပ်ထားတယ်ဟုတ်လား။မောင်တော်ရဲ့စကားကိုကြားရတာထူးဆန်းလိုက်တာ။မောင်တော်ပြောတာလောသွားလို့နှမတော်အတွေးမှားသွားပြီထင်ပါရဲ့။မောင်တော့ကိုခမီးတော်နဲ့မမယ်တို့က ထိန်ချုပ်ထားတာမဟုတ်ပါဘူး။မောင်တော့ရဲ့ကန်စာတာမှာအသက်20အတွင်တေကံရမ်းတော်ရယ်လို့ပုံတော်တော်တွေကဟောထားလို့စိုးရင်တော်မူလို့ပါကွယ်။ထားဆိုလို့ရှိရင်မောင်တော်တပက်ကကူးလာတာလေအနေများတာပေါ့။နောက်နောက်ဆိုလို့ရှိရင်မလာမသင့်တော်မှာမောင်တော်ရယ်။ဘာလဲ။နှမတော်ကမောင်တော်လာလာကျင်တဲ့တော်မမူဘူးလား။ဟင်။အိုးမဟုတ်ပါဘူးမောင်တော်ရယ်။ဘယ်လိုပြောလိုက်တာလဲ။နှမတော်ကလေမောင်တော်အတွက်စိုးရင်လို့ပြော
မရောလေ။မောင်တော့စိုးရင်လိုပါဆိုတဲ့စကားလေးတစ်ခုနဲ့မောင်တော့ကျင်နေပါပြီ။ကဲကဲလား။ထိန်းတော်ကြီးကြီးတော့ဘယ်ကြီးများလဲဆိုတာညာသုံးတော်ဦးတင်စမ်းမှန်လားပါဖေဟာဦးမင်းဖေဟာသားတော်ဒီဦး
ဝုံမင်းအားငါကိုယ်တိုင်အမိကစောင့်ကြတဲ့အမိပေးထားတာမဟုတ်တားတော်ကြီးဖယ်ရင်းဖြစ်နေတယ်ဆိုငါကိုယ်တော်အမြောင်းတယ်လို့ရှင်းလားမှန်ပါပါဖယ်ဟာတားတော်ကြီးဟိုအဲဝုံမင်းရဲ့အရင်ကထိထွက်မှောင်မှောင်ရှိလိုက်တာကွယ်မှန်ပါညံ့တော့တယ်လို့ရှင်းလားမင်္ဂလာပါဗျာတာတော်လေးကညီပကန်းတို့ကူပြီးကြွမ်းမြန်းနေကြောင်းပါဗျာဟုတ်မင်းရဲ့တာတော်လေးကညီပကန်းကူပြီးလာနေတော့မောင်မင်းခွင့်ယူထားတယ်ပေါ့လေဟုတ်လားမင်္ဂလာပါဗျာကျွန်တော်မျိုးကြီးခွင့်မပြုတော့လဲလာတော်လေးကဟိုးဆိုးတော်တိတ်ငါကတော့ပါမမကြလို့မှန်ပါတာတော်လေးကတညီပကန်းကူပြီးနေနေရင်တော့မောင်မင်းငါကတော့အမြန်လို့တော့တင်ရမှာပေါ့တဲလီမင်္ဂလာပါဗျာထိုင်လဲနေရတန့်ရင်လဲသေရပါသားတော်လေးကငယ်ရွယ်သူဖြစ်တဲ့အတွက်ကျွန်တော်မျိုးကြီးတို့တားတော်တဲ့ဇောတင်းပူပွားကြောင်းပါဗျာရွှေစိတ်တော်လျှော့တော်မူပါဗျာရွှေစိတ်တော်လျှော့တော်မူပါဗျာကောင်းပြီဒီဒီချိန်တော့မောင်မင်းရဲ့ပေါ့ရုံမှုငါကိုယ်တော်မြတ်ခွင့်လွှတ်တော်မူမယ်ကွယ်မှန်ပါဗျာနေပါဦးဝန်မင်းရဲ့ငါရဲ့သားတော်လေးတင်ရင်ကျွန်းဘယ်လိုများကူသွားသလိုမှန်ရပါဖေယနေတံမှများနဲ့ကူးနေကြောက်ပါဖေယလေတံမှများနဲ့ကူးနေကြောက်မှန်ပါဩော်ဟုတ်ပြီဟုတ်ဟုတ်ဒီလေတံမှတွေမရှိငါသားတော်လေးတင်ရင်ကျွန်းဘယ်လိုမှကူးလို့ရမှာမဟုတ်ဘူးဝင်းဖေယအမိန်တော်မှတ်မယ်အမိန်တော်နာခံစီဗျာမှန်ပါနာခံလေးအရှိကြောင်းပါဖေဟာယနေ့ကစလို့တကုံပကန်းနေပြီးတင်ញင်ကျွန်းလေတံမာများလုံးဝသွာလာခြင်းမပြုอ่ะဖြည့်ဖြည့်ရကြီးအမိန်တော်အမိန်တော်မြတ်တိုင်းပါဖေဟာကိုတော်လေးကိုတော်လေးဖေဟာကိုတော်လေးကိုတော်လေးမင်းတော်ညူရွှေစိတ်တော်လိုကြဘာကူမင်းဖြစ်နေတာလဲကိုတော်လေးဒုက္ခပါပဲမောင်မင်းတို့ရဲ့ဖခမီးတော်ရဲ့အမိန့်နဲ့တေတံမန်တွေကိုလည်းသွားဖို့ပိတ်လိုက်ပြီဆိုတော့နှမတော့ခင်လုံးလေးစီကိုဘလို့မှသွားလို့မရတော့အဲ့ဒါနှမတော့စီကိုဘလို့များသွားလို့ရမလဲဆိုတာမောင်မင်းတို့ကြံကြစားမအောင်ဟုတ်ဒီလိုလုပ်ပါလားကိုတော်လေးရဲ့
လူလို့ရမလဲမောင်မေဟေ့ဘယ်လိုလုပ်ရမလဲပြောလိုက်လေခွန်မေရလေဟင်းသူမသိသူလို့နဲ့ကိုရော်လေးခုတ်ပဲကောင်းလေရေကူးပြီးတော့သွားလိုက်ပါလားကိုရော်လေးရဲ့အဲ့ငါတော့ဒီလောက်ရေပင်အကျေယူကိုရော်လေးရေကူးသွားရင်ကန်တော့ကုံသွားမှာပေါ့ဟုတ်တာလေကိုရော်လေးဗျာဒီအယူပြောတဲ့အတိုင်းမလုပ်ပါနဲ့ကဲပါမောင်မေကလည်းကြည်စဲမနေစမ်းပါနဲ့မောင်မေမဒီနေ့အကြံများမရှိတော့ဘူးလားကိုရော်လေးခင်လို့စီလို့ခုလို့သွားလို့မရတော့မှာပဲအရန်ဆွဲလန်းနေပြီဆိုတာသိရတော့လေဟဲ့မောင်စံကိုရော်လေး तू ရောကိုရော်လေးကိုသတိရနေမလားမသိဘူးနော်မသိဘူးလေဗျာကျွန်တော်မျိုးခင်လို့မှမဟုတ်တာကိုရော်လေးဗျာဟင်ရေးတဲ့ကိုရော်လေးကိုနောက်နေတယ်ကိုရော်လေးဗျာကိုရော်လေးတို့တူးကိုတူးစိတ်ထဲမှာမေတ္တာမျှနေကြပြီဆိုရင် तू လည်းပဲကိုလိုလေးလိုပဲညှန်းနေပါမှာပြ။အေးဟုတ်ပြီလေမောင်မင်း तू လည်းကိုတော့သတိရနေရှာမှာပါ။ခင်လုံးနှမလေးရဲ့။မောင်ဖျားခင်လုံးလေးကိုလွမ်းလွမ်းတော့သေပွဲဝင်ရပါတော့မယ်ကွယ်။အဲ့ဒီလောက်ထိလွမ်းနေတာ။မောင်ဖျားလေးဖြစ်တဲ့နည်းနဲ့ရအောင်လာမယ်ခင်လုံး။အောင်ဖျားခင်လုံးလေးကိုအရန်ချစ်နေတယ်။မတွေ့ရရင်မနေနိုင်တော့ဘူးခင်လုံးလေးရဲ့။အောင်ဖျားလာတော့ညှော်နေပါတော့နော်ညှို့နှောင်းလို့မနေပါနဲ့ဗျာမင်းသားလူတစ်ခုခုဖြစ်နေလို့မလာနိုင်ရှာတာဖြစ်မှာပေါ့အဲ့ဒီတစ်ခုခုဖြစ်နေတယ်ဆိုတော့ပဲတွေးပြီးစိတ်ပူလိုက်တာမမရွှေစာရဲ့အခုဆိုရင်လေဘာဖြစ်နေလဲဘာဖြစ်နေလဲဆိုပြီးအရင်စိတ်ပူတာပဲသိလားစိတ်ပူတာလည်းပူတာပါသခင်မလေးဒါပေမဲ့တစ်ချိန်လုံးဒီကြောင်းနေပဲတွေးနေမယ်စာတခြားတော်မြင်လားဘာမှထပ်ပြောနေဘာမှကြားချင်ဘူးဟုတ်ပါလေမောင်တို့တို့ခုခုဖြစ်နေတာသိကြပါပြီ။လူမှုဆိုရင်မောင်တို့မလာဘဲနဲ့မနေဘူး။စိတ်ကိုထိမ့်မှသမီးတော်လေးရဲ့မကြခင်မင်းသားလေးရောက်လာတော့မှာပါ။ရွှေစိတ်တော်အလိုမကြလို့ပွဲတော်လည်းမတဲဆက်တော်လည်းမခေါ်ဖြစ်နေ။မောင်တို့လေးရောက်လာလို့ရှိလို့ရှိရင်ရှင်ရှင်ပြပြနဲ့မကြိုးစုံနိုင်မဲ့ဖြစ်မှာပေါ့သမီးတော်လေးရဲ့။ကဲပွဲတော်တဲရအောင်ကြွားလှမ်းတော်မူပါသမီးတော်လေးရဲ့။လာလာလာ။ဟုတ်ပါတယ်ဒီသားလေးဘာလို့မလဲတာကြားလို့ရှိ။ကဲတော်ဘာမှမပြောတော့သွားကြမောင်တော်ရေဘလို့ရေးတွေးကြုံလို့နမတော်လေးစီစီကြွားမြဲနဲ့မူတာလေဗျာဓမ္မမဟုတ်မောင်တော်မေမေပြောတယ်ဟိုမဖြစ်နိုင်ပါဘူးမဖြစ်ပါစေနဲ့မဖြစ်ပါစေနဲ့မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဗျာမောင်တော်ဘာမှဖြစ်ပါစေနဲ့အမေတော်လေးထံအမြန်ဆုံးအရောက်လမ်းလာနေပါစေဗျာThank you.
ော့လေမမဖေဟာဘလို့ရေးချောင်းကိစ္စနဲ့ရှိလို့ကြွားချီတော်မူလာပါလဲဖေဟာတားတော့လေရဲ့ရွှေမြင့်နဲ့တော့ညှုံးနေလာ ਈ လာပွဲတော့လည်းမတည်ဘူးဆိုရွှေစိတ်တော့အလိုမကျဘလို့များဖြစ်နေလို့လေတားတော့လေဖခင်မေတော်ဟာလေတမန်တွေကိုပိတ်ပစ်တော့တားတော့မှာဟိုဒီဒီလဲမလဲရလို့စိတ်နှလုံးမရှင်ပြုံးနိုင်ဖြစ်နေရပါတယ်ဖေဟာအော်တားတော်လေးရဲ့တားတော်လေးရဲ့ကန်စာတာနင်းကြနေစဉ်အချိန်မို့ဖခင်မေတော်ဖေဟာစိုးရင်လို့ပါတားတော်လေးရဲ့ရွှေစိတ်ကြော်လို့မကြမဖြစ်ပါနဲ့တားတော်လေးရဲ့ပွဲတော်လည်းမတည်ဘူးဆိုတော့မမင်းနဲ့ပွဲတော်တည်ရအောင်နော်လာတားတော်ပွဲတော်လည်းမတည်ချင်ပါဘူးဖေဟာမမေသာမမေနန်းဆောင်ပြန်ကြွပြီအေးတတဆန်းနေတော်မူပါဖေဟာตาတော့အတွက်ကိုစိတ်မပူပါနဲ့ဖေဟာဟိုကွဲตาတော့ကလည်းမမေတို့မှာตาတော့လေးတပါတဲ့ထွန်းကားတာตาတော့ဒီလိုဖြစ်နေတယ်ဆိုတော့မမေတို့စိတ်ထိခိုက်ရတာပေါ့ตาတော့လေးရဲ့အဲဆိုရင်လည်းตาတော့ပွဲတော့တဲပါမယ်ဖေဟာမမေကစိတ်နှလုံးအေးချမ်းစွာဆန်းနေတော်မူပါဖေဟာဒီကွယ်ตาลูกตาลูกตาတော်လေးတက်တော်ရာကျော်ရှိပါစေကွယ်ပြီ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 ကိုတော်လေးဒီနေရာကိုကြွာမြန်းလာတယ်ဆိုတဲ့ကူကဘိုးဘိုးကိုအပူကပ်ပြီးတခုခုအကူညီတောင်းတော့မယ်မဟုတ်လားတိတ်ခုတ်တာဗောဘိုးဘွေဘိုးဘွေကအရန်ကုတ်တော်တာပဲဟုတ်တယ်ဘိုးဘွေကဘိုးဘွေကအရန်တော်ကောင်းလားကိုတော်လေးပြောလိုက်ပြောလိုက်ဒီလိုဘိုးဘွေရဲ့ကဲပါလေကိုတော်လေးမိတ်ဆရာရှိတာလားမိတ်တော်မူပါကျွန်တော်မျိုးကြီးကူညီနိုင်တာမှန်ပြကူညီပါမယ်ဖေဟာကဲအဲ့ဒါကြောင့်မောင်စံပြောတာဟုတ်တယ်မို့လားကိုတော်လေးရဲ့ဘာများလဲမောင်စံဟိုဘိုးဘွားကကူညီမှာပါလို့ဟုတ်တယ်နော်ဘိုးဘွားမိစ္ဆာရှိတာလားမိန့်တော်မူပါဖေဟာဘိုးဘွားကူညီပါမယ်အရင်ကဘိုးပြောသလိုကိုတော်ကဟိုဘကန်းကိုကူရင်သေတမန်နဲ့ကူနေတာအဆင်ပြေနေတာဘိုးရဲ့ဘိုးဖခင်ကြီးရောသေတမန်နေမတော်ဘူးလို့ပိတ်လိုက်တော့အဲ့ဒါဟုတ်ပါပြီလေမိတ်ဆရာရှိတာဆက်မိတ်ပါဘိုးဘိုးနားထောင်နေပါလေဟုတ်သားပဲကိုလိုရဲ့ပြောဆရာရှိတာမင်းမြန်ပြောနေရာချင်းကလည်းလက်ရှိဟုတ်ပါဗျာကိုလိုကြီးကသူ့ဆုံးဖြစ်နေကိုရောဘိုးဘကန်းကိုအရန်သွားကျင်တာပဲဘိုးဘိုးရဲ့အဲ့ဒါဘိုးဘိုးကိုရောချင်းဘိုးဘကန်းကိုဘလို့သွားရမလဲလို့အကြံဉာဏ်ပေးပါဦးနော်ဘိုးဘိုးနော်ခင်တော့ထင်သားပဲကိုယ်တော့တွန်းဆုတ်ဖြစ်နေတယ်ဒီကိစ္စပဲဆိုတာဘိုးဘူးသိနေပါလေဘိုးဘူးကူညီမှတ်လာရင်ဘယ်လိုလုပ်ရမလဲဟင်ဘိုးဘူးနေပါဝန်သားတော်လေးရယ်ဘိုးဘူးစဉ်းစားပြရစီဒီကိစ္စကခက်တော့ခက်သားလားရခင်ကသားတော်လေးလေးတမန်နဲ့တစ်ဖက်ကန်းကိုကူးတဲ့ကိစ္စနဲ့ပတ်သက်ပြီးထိပြရကဘိုးဘူးကိုအပြစ်တော်တင်ခဲ့ဘူးတယ်ဘယ်လိုလုပ်ရပါစင်စားဩသိပြီသိပြီမောက်ဖခမဲတော်မှာတရားမင်းကိုယ်လည်းဆက်ထားတယ်ယမထာကာသကျင်ရှိတယ်လေအဲ့ဒီယမထာကာသကျင်ကိုရေးပြင်းပေါ်မှာတင်လိုက်တာနဲ့ငမိုးရည်ဆိုတဲ့မိချောင်းကြီးပေါ်လာလေဟွန်းအဲ့ဒီမိချောင်းကြီးကလည်းနည်းနည်းရရမိချောင်းကြီးမဟုတ်ဘူးမောက်ဖခမဲတော်လည်းဖွားဘက်တော်အဲ့ဒီနတ်မိချောင်းကြီးကိုအကူကြီးတောင်းပြီးတစ်ဖက်ကန်းကိုကူးမယ်ဆိုရင်တော့ဖြစ်နေဒါပေမဲ့ဒီကိစ္စကိုဘိုးဘိုးပြောပြတယ်လို့မပေါကြားစေနဲ့နော်အဆူချိန်ဆက်ကြပါတော့ဘိုးဘိုးဟုတ်တာဗောကိုလိုရဲ့အဲ့ချိန်ဆက်ကြကိုတော့ယူပေးပါ
မလုပ်ပါနဲ့ဖေ။ဒီကိစ္စတော့ဖေကျွန်တော်မျိုးကြီးမုံဝင်မှာဘူးဖေ။မုံဝင်မှာဘူးဖေ။ဒါဆိုဘယ်လိုလုပ်ရမလဲဘိုးရဲ့။ကိုတော့ချစ်တယ်ဆို။ကိုကြီးပါအောင်ဘိုးရဲ့။တခုတော့ရှိ။အဲ့ဒီကိစ္စနဲ့ပတ်သက်ပြီးဖေကျွန်တော်မျိုးကြီးအကြံဉာဏ်ပေးပါ။အဲ့ဒီခါကြရင်တာကိုတော့ဘာကိုလုံးဝင်းယူဖို့ဖေ။အေးလေ။ဘယ်တက်နိုင်ပါ့မလဲ။အဲ့ဒီအတိုင်းပဲလုပ်ရတော့မှာ။แม่ๆแม่นี่ล่ะลูกว่าหมองโนก็เลยไม่อยากลาจาพี่สรอกนำมารอปิดเต็นแล้วคันเอามาไปกวยนำมารอสีโหหมองโนอ่ะตีตําแหน่งแน่ลาเราพักกมิรอน่ะแม่ๆติพี่ตีตําแหน่งเนี่ยโอเป่ไล่ลูกลาลูกไม่อยากหรอกลูกว่าหมองโนก็ปิดเต็นน่ะหมอบป่าวหมองโนเอง
ောင်တော်အတွက်ဆိုရင်ပူပန်စိတ်ဖြစ်မိလို့ပြောမိတာပါဒါနဲ့မောင်တော်တို့ဘယ်လိုလုပ်လာလဲခမီးကျော်ရဲ့ရံမထာကာတန်ကျင်းဆက်ကြံနဲ့ငမွေးမိရောင်းကြီးကိုခေါ်ပြီးသူ့ရဲ့ကိုညီနဲ့လာတာနှမတော်ရဲ့အိုးဖျားဖျားငမွေးမိကြောင်းစီးလာတယ်ဟုတ်လားအနေများလိုက်တာမောင်တော်ရဲ့နှမတော်ဆိုရင်လိုက်တာနှမတော်ကမောင်တော်ကိုတကယ်ဆိုရင်လည်းဟုတ်လားဟုတ်ပါတယ်ဆိုမောင်တော်ကလေဘာဖြစ်လို့ဆိုရင်လာလဲပြောပါမောင်တော်ကဘာဖြစ်လို့ဆိုရင်လာလဲလို့မောင်တော်ကလေဆိုရင်လို့ပါဆိုဆိုရင်လို့ဆိုရင်လာပေါ့မောင်တော်ရဲ့အမေအမေတော်ကမောင်တော်ကိုညာနေပြန်ပြီပြောပါဘာလို့ဆိုရင်လာလဲဆိုတာရောခက်ပြီဟုတ်ခင်လို့ခင်လို့ခင်လို့ပေါ့မောင်တော်ရဲ့ခင်လို့နှမတော်ကမောင်တော်ကိုခင်လို့ခင်ရုံမဲလားနှမတော်ရဲ့မောင်တော်ကလည်းဘာလို့ပြောနေမှမသိဘူးခင်လို့ရှက်လာပြီမရှက်ပါနဲ့ခင်လို့လေမောင်တော်ကလည်းဟောဒီခင်လို့လေးကိုအရင်ချစ်နေတယ်မောင်တော်ဒီကိုလာလို့မရတော့မှခင်လို့လေးကိုဘယ်လောက်ချစ်နေမိပြီဆိုတာသိရတယ်ပြီးတော့ခင်လို့လေးမောင်တော်လိုပဲချစ်နေမယ်လို့ထင်တယ်ဟုတ်လားပြောပါခင်ဗျာ။ဟာမဟုတ်ပါဘူး။ဟမ်ဟုတ်ပါတယ်။ဟုတ်ပါဘူးဆို။ဟုတ်ပါတယ်ဆို။မောင်တော်နော်။နမတော်နော်။ကြည့်ပါလား။ကြည့်နေရလေ။မနောက်နဲ့နော်။နောက်ပါဘူး။မောင်တော်ကလည်းခင်လို့ရှက်လာပြီ။ရှက်ပါနဲ့ခင်တော်လေးရေ။မောင်တော်ချစ်တယ်မလား။ပြောပါခင်တော်ရေ။ခင်တော်လေးညာကျင်တော့ပါအောင်တော်ရေမောင်တို့ဒီမလာလာကြတော့မှလေမောင်တို့ဘယ်လောက်ချစ်တယ်ဆိုတာခင်လို့ပို့ပြီးသိလာတယ်သိလားဟိုခင်လို့လေခင်လို့မောင်တို့ကိုအရင်ချစ်တာပဲသိလားthank you.
ยาวเหยียดจ้าจ้องด้วยเบี้ยยอกอยู่ป่ะไปด้วยน่ะเลยยาวเหยียดโหนี่เนี่ยเปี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 ยเ
ยาวแค่ไอ้เมื่อเท่าเปล่าล่ะเนี่ยล่ะจุดด้วยเปล่ามายาวจุดด้วยเปล่าจุดด้วยยาวเนี่ยยาวจุดด้วยเนาะจุดด้วยเมื่อล่ะยาวเนี่ยจุดด้วยเนาะยาวเนี่ยยาวเนี่ยเมื่อล่ะจุดด้วยยาวเนี่ยจุดด้วยเปล่าเนาะถ้าสุดยาวเนี่ยจุดไปอยู่คุณลุงอ่ะเพิ่มลุกลุกเจ้าจุดไหนไงยาวเนี่ยเมื่อล่ะลีเนี่ยวิ่งเรียนมาลีไม่เอาอ่ะยาเลยจ้ายาเลยยาวเนี่ยไหนเนี่ยขาจ้าจุดก่อน เราจะไปยังไงเนาะที่อ๋อทำไมลงเงินสามสามตีเนตต์ตูดูเว้ยที่การจุดเลยตีเนตต์ตูดูเว้ยป้องใจก่อนอ้ามก็บอกว่าตีเนตต์ตูยาวิสุนทรจุดเลยเว้ย งั้นล่ะลิวจุ้งเนี่ยชิมดีไว้ขนาดแต่ว่ามันดูเอาเนาะมันงั้นล่ะลิวล่ะนี่ขนาดตัวเหรอตัวเหรอเฮ้ยนี่แม่ลาเปียวมีดีนะพ่อเพื่อนนะเปียวลูกเปียวลูกอะไรเปียวหนาเนี่ยจุ้งเนี่ยเก่ามาลีไอ้แม่แม่เด้อะไรแม่แม่เปียวปะเก่ามาลีเนี่ยจุ้งเนี่ยเอาเรียบเปียวลูกเฮ้ยเก่ามาลีเนี่ยเอ็งมา นี่มายิ่งจะตระหนักสิลูกล่ะไม่ใช่เปล่าพี่อะไม่เลยอะไรเนี่ยลาพี่เบี้ยวนี่เนี่ยว่าเก่ามาเลยเจ้าเนี่ยไอ้แม่แม่รู้ปะไอ้แม่เท่ากับเก่ามาเลยอะไปดูเลยไอ้แม่เท่ากับเก่ามาเลยก็ไอ้แม่เท่ากับเก่ามาเลยพี่อะไรบ้างสูไอ้แม่เท่ากับเก่ามาเลยไม่ได้บ้างสูไอ้แม่เท่ากับเก่ามาเลยไม่ได้บ้างเฮ้ยเนี่ยเอาจิตตระหนักแบบฮัลโหลเด้อมาเลยจ้าเก็บชิลูกเจ้าแล้วไง เนี่ยเนี่ยเลยมาไม่ชิบเนี่ยเนี่ยเลยจะไปเนี่ยเนี่ยเลยมาไม่ใช่ไหนมึงส่งเนี่ยเนี่ยเลยจะไปสู่ร้านเฮ้ยงั้นมาจิ้มแป๊ดดอกสีดีตาเฮ้ยตัวยังสั้นสีเลยเข้าเตะเนี่ยจงเนี่ยเนี่ยเลยมาชิบละเนี่ยเนี่ยมาไม่ใช่ไหนมึงชิบวะชิบวะเจ็ดเนี่ยมึงเหรอจงตัวเหรอตัวเนี่ยล่ะเฮ้ยอะไรเนี่ยเนี่ยจะไม่เป็นไรเลย เดี๋ยวเดี๋ยวมึงเปลี่ยนไหนเปลี่ยนอะไรกันเปลี่ยนมาอุโสเปลี่ยนมาอุโสมาเปลี่ยนมาอุโสเปลี่ยนอะไรป้าอุโสเปลี่ยนอะไรเปล่าเนี่ยเนาะเนี่ยร้านเนี่ยน้องยี่เนี่ยอะไรเปล่าเลยอะไรเปล่าเลยเนี่ยเราน้องยี่ตะเกียบชิลูกว่าเชื่อเสียละลาเบียมีโคตรยาวกันเลยยี่จ้าก็ลาเบียเลยเนี่ยอะไรเงาะยี่จ้าก็ลาเบียเลยเงาะบ้านแม่นี่เลยเงาะมาจิ้มแป๊ดดอกชิบิดาเฮ Thank you.
Mangin lemu nak. Lama lah lu kau mangin. Mangin lemu nak ye. Lama lah kau ni dah ni. Mangin ye. Hei, tandu ma. Hei, ye bagi sana. Mangin gua tu jojo obi do. Tahu kau ni ada roha. Lama lah lu kau mangin ye. Lama lah riba ni apa ni lu? Jauh sah. Kau ni mio di sial macam sah ni le. Ni mui mi jauh jauh. Lama lah yang lepas pergi doa babi. เอ้าอันนี้งูมวยมีเจ้าอยู่เป็นลูกอันไหนอ่ะลูกแม่สุราน้ำมันรอเร็วเจ้าเนี่ยไม่ไปบ่าวมังงี้นักแค่บ่าวน้ำมันงูมวยมีเจ้าอยู่ฮะนั่นมีเจ้าพี่นี่จะได้เจ้าคงจะว่าสิเมื่อนาลีเมื่อนั่นนายมีเจ้าอยู่พี่นี่ลูกนี่ลูกอันไหนไม่ยากหรอกน้ำมันไอ้ที่เจ้าคงจะว่าสิเมื่อนาลีเมื่อนั่นดาวูคงแก่ไม่เอาลูกสาวพี่ลูกชิงงั้นน้ำมันมีเจ้าอุศุดีสุริสิบิใกล้ใครมุขชามาตัวอันไหนยากมาบ่าวน้ำมัน ไอ้ใจเมย์เล่าสั่งมาหน่อยมั้งมังงี้ตู้ยังพงตะไบไม่จ้าไปลุ้มยันเล่าสั่งมาหน่อยไม่มาแล้วแค่เบาหน่อยมั้งยิ่งส่งเมียนน่ะเมียนาลีนโมยมีจ้างจีซีบีตัวตัวเดนี่เลยเชื่อมวยลุ้มเมียนมีเลยเชื่อมวยลุ้มเมียนมีเลยเพียเมียนาลีก็ที่ท้าที่เขามาเลยกูแต่เขาเชื่อไม่ใช่ที่จี เมื่อนาลีเนี่ยเลี้ยงกูเขาอุ้มไปไอ้เสียพี่สิลูกเจ้าใครบีไอ้เสียยาสิเจ้าสิบานน้ำมันรู้เมื่อนาลีเนี่ยเลี้ยงกูเขาอุ้มไปไอ้เสียยาเองพี่งั้นทำไมอาจารย์สิเอาเมียมาบีน้ำมันรู้งั้นโมยมีเจ้าจีกูงั้นทำไมมีเจ้าดิสุจีบีเปลี่ยนเลยใจใครเอาเมียมาเลยเหมือนกันก้าวมาอีกมาเลยน้ำมันรู้มาวิปีเดอาจารย์เนี่ยอันยังส่งเอาเมียเจ้าส่งมาไหมเอ้ก้าวมีก้าวมีน้ำมันรู้ ชงน้อยเลยสุโรอันยูท่ามองนั่นไม่รู้สู้เลยไม่สู้อีมาเนี่ยทำไมมองน้อยตรีท้าแบบนี้มองน้อยทำไมเราเนี่ยไม่ดูอย่างนี้มาเหมือนในไหนเราอะไรทำไมเราบอกมองน้อยไม่ชิบุล่ะดูอย่างไหนดูเลยดูจริงมาเลยชิบเลยชิบไปเลยมองน้อยมองน้อยว่าตอนนั้นไม่รู้จะเกิดเช่นอะไรหรอกดูไปสิบุญยาราบ้าอ๋อนั่นไม่รู้เลย เขาดิขี้น้องเลี้ยวขี้น้องนี่มองน้อยเนี่ยเลี้ยวมาเขาอุ้มไปไอ้เช่นนี้สุราเรามองน้อยพงกันเนี่ยในบ้านว่ามาตีเนี่ยเขาไอ้ผู้ขึ้นผิวแก่ราเป็นมาละมองน้อยเนี่ยเลี้ยวเขาอุ้มไอ้ดามองน้อยพงกันเนี่ยในบ้านสิเลยเฮ้ยล่ะพี่มาพี่อะไรมองน้อยถ้าสรุปเช่นนั่นไม่รู้น้าเลี้ยวมันเปรียบยาเว่ป้าพี่เลยมองน้อยเนี่ยเลี้ยว ก้าวอุ้มไปอีสี่อะไรเลยพี่นั่นไม่รู้เว้นั่นไม่รู้ชิมยันรู้สิยันเลี้ยงก้าวอุ้มไปอีบีอาสิลูกปูซาราเวลีโอ้นั่นไม่รู้ว่ามันตีลูกว่ามองดูเอ้พี่ดอลี่โอ้ช่วยซาลูอาลีมองดูนั่นไม่รู้จะเกิดเช่นอะไรนั่นไม่รู้จะเกิดเช่นเดียสุรุษีมองดูเอ็นยันเลี้ยงมาก้าวอุ้มไปปูซาจีสุลูกบ้าเกี่ยวกับนั่นไม่รู้เอ้พี่ดอลี่เลยพี่บ้าสิ พี่ดาริยาพี่บาสิสุวิเมมองด้วยพงกันในตัวมองสุวินาบ่มองด้วยมาสุวิมาในน้ำมาเลยมองโนตรีทาวินีว่ามาสุวิมาในน้ำมาเลยมองโนตรีทาวินีว่า
ရှိရလားဆစ်ချမ်းမြေမှုရှိရလားဆစ်ချမ်းမြေပါလေတမတော်မောင်တော်လေတခါတလေကြာရင်မောင်တော်တို့တကုံဘက်ကံကိုတော့မပြောင်းနေတော့မောင်တော်ကလေတမီတော်လေးတမီတော်လေးရွှေစားရေးတဲ့ကြီးပဲဖြစ်လာလေတမီတော်လေးရဲ့အဆောင်တော်မှာမင်းသားလေးရောက်ရှိနေတာဟုတ်တမီတော်လေးရဲ့ဖခင်မီတော်သိရှိပြီးရင်းမဲ့မြန်းနဲ့ရှာဖွေလိုက်မယ်ဆိုတာရွှေစားတတိယရှိကြောင်းပါဗျာအားဒါကြောင့်မင်းသားလေးဒီအဆောင်တော်ကအများဆုံး ရှောင်းနေရင်ကောင်းတော်မူပါလိမ့်မယ်ဗျာ။မောင်တော်ဘလို့ကြမလဲ။စိတ်မပူပါနဲ့နှမတော်။မောင်တော်အခုချက်ချင်းပဲတကုံဘက်ကံကိုပြန်မမယ်။မောင်တော်ပြန်တော့မယ်နော်။ မောင်တော်ငမွေးမိချောင်းကြီးနဲ့သွားရင်သတိထားပြီးသွားတော့မောင်တော်။ ကံပြန်ကူကြလို့ကိုတော်လေးဖေဟာဒီတစ်ခါပြန်လမ်းပါတန်လူးမှာမကြောက်မအုပ်စုပါကျွန်တော်မျိုးလမ်းချက်တိုင်မှာပို့လို့ကိုတော်လေးခိတ္တတိုင်မှာဆောင်းဆိုင်တော်မူပါဖေဟာကျွန်တော်မျိုးဒီတန်လူးမှာမကြောက်မအုပ်စုကိုသွားရောက်အနေတိုက်ခိုက်ပြီးမှကိုတော်လေးကိုပြန်လာခေါ်ပါမယ်ဖေဟာမဖြစ်ဘူးငမွေးရဲ့ခင်လုံးရဲ့အဆောင်တော်ထဲမှာကိုတော်ရှိတယ်ဆိုတာခင်လုံးရဲ့ဖခင်ကြီးတော်သိပါပြီ စစ်တီတော်တွေနဲ့ရှာခိုင်းမယ်လို့သတင်းရလို့ကိုတော်အမြန်ဆုံးပြန်လာခဲ့တာဘယ်နည်းနဲ့မှစောင့်ဆိုင်းလို့မဖြစ်ဘူးဒုက္ခပါပဲကိုတော်လေးကလည်းဒီမှာကြက်ကြက်တိကျွန်တော်မျိုးကိုလည်းတန်လူမှမိချောင်းမှအုပ်စုကတိုက်ခိုက်ဖို့စောင့်နေကြတယ်ကျွန်တော်မျိုးဘယ်လိုလုပ်ရပါမလဲခင်ဗျာတိုးရမနေပါနဲ့ငမွေးငါကိုတော်လဲပါနေတာပဲမောင်မင်းနဲ့အတူငါကိုတော်လဲဒီတန်သူ့မှမိချောင်းမှအုပ်စုကိုအနိ
Thank you.
ကိုတော်လေးတာမူပါရဲ့မိသားစုတွေနားလည်လို့အန္တရာယ်များလာပါတယ်ခင်ဗျာကျွန်တော်တို့ရဲ့အာဒရန်တက်ကျွန်တော်မူပชูซาตีบกันจากกวยทอดไปไม่ไม่ก้าวถึงเนตะคุกูก็ผิดต่อแม้ถึงเนโอ๋กวยตะมี้ดอเลยอ่ะเลยมาต่อไม่สะจากไปกวยทอดอ่ะบ้ามันไม่ผิดป่าวหมอกอูมาชูซาหมอกตาไม่ไม่ก้าวนะมาม่าชูซารู้หมองด้วยอัจฉิโกแซมไปตู้เนี่ยญาเล่ยงมาก้าวอมิไอ้ไข่ปีกระเดะกะถีทาเลยใส่ฤเล่นเกยดาถีทาเลยใส่แท้มาซ้อยแล่มทาบาเนบ้าไม่ผิดไหนป่าวพี่อาพี่อาหมองหลบบ่มาผิดป่าซินเน่บ่มาผิดป่าซินเน่บ่มาผิดป่าซินเน่พี่อาหมองหลบดีตะคางมวยจีเน่เปลี่ยนน่ะนำเมรุเสร็จแล้วมาไปปีเลราเวหมองหลบเอชินพี่อาหมองหลบหมองหลบพี่อันเนี่ยกินชินมาซิพี่อาโอ้นี่พะยะตาเราเลยมะแน่กะงากูรอเม็ดกูญะเนติดอยีเนี่ยละมะเสร็จดาเบ้อึดจ่องเลยมันยาอุดออุติน่ะวะเมมันละบะพะยะพะยะจนโนမျိုးยีมันยาตันออุติยามาภิ่ตาเราเลยดิงายอดิผิดตั้วจ่องจนโนမျိုးยีบ่อเหนือซูซูบีมะโมยิ่งมีจ่องซี้ยตะญิ่งจ้วงตู่กู้ตั้วจ่องมาพะยะฮานาเมรอโหนี่พะยะตาเราเลยอะตะ20ปี่ละเนี่ยมายีนี้เนี่ยอตันอันเนี่ยจ้วงเมนโหมันตี้ได้ไดเมลินี่บ่เฮียตารอนี่เบญเนี่ยเอาตั้วเลยสุดาหมอกูหมอกูล้างจ่าซะมามาเผียจนโหมิวยีล้างป่าโหมูบ่เมเผียจั่วฉี่โหมูบ่เผียจั่วฉี่โหมูบ่เผียท่านนี่มวยยอกซะหมอกูนี่ยอกซะยังซะเฮ้ยมึงไม่แม่ดูป่าตัวเนี่ยง่ายตาเราเลยบ่มาเลยอเมียนชอบตินซังกวยมานะบาเปียจนเราเนี่ยต้ารอเลยตะญีจ้วงอ่ะอเปญมาตันนูอ่ะเจ้ามาอุซูก็ไว้มีไต่ไข่ลูกต้ารอเลยอันเนี่ยเก้ซออากรีนเนี่ยมาสร้างขึ้นล่ะบาเปียอากรีนไม่เข้ากันอะไรเปียอ๋อมอเนี่ยตองเปียนซ้นอะอย่างมาเอติมีไอ้เปาะซินมาตรีลิบีนูช้ามีบาเลยเฮ้ยโหยงาต้ารอเลยเนี่ยซ้นอันเข้าซะနမရောစိတ်ထိမ်းပါမယ်နမရောလေနမရောမောင်တို့တရားလုံးရှိပါသေးတယ်နမရောနမရောနမရောစိတ်ထိမ်းပါအမကြီးအခုတော့ပြရအမကြီးလုံလိုက်လို့အလုံးလိုက်လို့ပြရတာမင်းကြီးပြစ်ပါဘာနမရောနမရောစိတ်ထိမ်းမှုပါနမရောလေနမရောနမရောနမရောမောင်တို့တရားလုံးရှိပါသေးတယ်နမရောနမရောနမရောစိတ်ထိမ်းပါတော့那么多我没有用吗打扰你安全了你打扰了出来了
လေကိုရောလေးဖေဟာကိုရောလေးဖေဟာကိုရောလေးမလေးပြရပါပြရလေးကိုရောလေးကိုရောလေးကိုရောလေးတာရောကြည့်ပါဦးခင်ဗျာတာရောကြည့်ပါဦးခင်ဗျာတာရောလေးအဲ့ဒါလေးတာရောလေးပေါ်ကနေလာတဲ့နာတာလေးရကြလေတာဦးလေးကုလူပြကုလူလေးကုလူလေးမကြီးမကြီးဟိုတာနာတာလေးကြလေကုလူပြလာမလာပါဘုရားကုလူလေးကုလူနိုင်ရစားလားကျွန်တော်မျိုးလေးပြပါဘုရားကျွန်တော်မျိုးလေးပြပါဘုရားမလူတာလေးတာနာမရောကြီးရဲ့မမမရောမမရောတော်လို့မကနိုင်တော့လားဗျာနာမရောကြီးပြောသလိုအသက်20ပြည့်လေးပါကတော့အကုန်လုံးပဲဆိုတာတော်နေစားပြေးမကတော့ကိုပါလို့မမပြောလာလားတာနာမရောတော့တော်တယ်တော်နေစားပြေးကတော့ကိုပါလို့ပြောလာလားလေမရအမေလာလာမနေမနာရောဟာကောင်းတယ်တာလေးတာလေးကျွန်တော်မင်းရဲ့ပြပါကကျွန်တော်မျိုးကြီးရောက်ပြီပါပါပဲတာလေးအမေဒီလိုသာကြီးဦးနေတာလို့လေတာလေးမမေလေးအပြစ်သားရပြီလားယအမကြီးရေတာနာတားရတဲ့ကြားရတယ်ကျွန်တော်မျိုးကြီးဖြစ်ပါခင်ဗျာကျွန်တော်မျိုးကြီးရောက်ပြရတာပါခင်ဗျာအမမတော်ဗျာတာနာတော်ပါပြီတာလို့ဒီဟာကိုစီရမယ်လို့ရပါတော့တာနာတော်ပါပြီတာလေးတာလေးတော့ကိုယ်နေပြီလေတာလေးပါလေးတော့ကိုယ်နေပြီလေတာလေးတော့မျိုးကြီးပါပါတော့啊你妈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 မလို့ရေမူတာလဲမူတာပဲပေါ့တားတော်လေးချွန်းနှန်းတော်အတွင်းကိုဆောင်ခြင်းပါကွယ်တားတော်လေးတားတော်လေးချင်းမလေးချင်းမလေးဂေုသွားနေရတယ်ဒီကုန်းဘက်ကောင်သွားနေတာဟုတ်လားဘာသွားလောက်တာလဲမင်းသားလေးစီကိုသွားတာဘာသွားလောက်တာလဲဒီမောင်ဒီမလေးကမမမသိပဲမင်းသားလေးစီသွားလဲတယ်ဟုတ်လားဒီမလေးဘာပြောလိုက်လဲဟင်ဘာပြောလဲဘာပြောလဲမင်းသားလေးကတော့ကုန်ရှာပြီမမရွှေစားမမရွှေစားသမီးတော်လေးဘာဖြစ်တာလဲရွှေစားဟင်မောင်တော်လေးမောင်တော်ကတော့ကုန်သွားပြီတဲ့ဟိုးဟိုမဟုတ်ရဲ့လားဟုတ်တယ်သမီးတော်လေးရဲ့ဟုတ်တယ်မမရွှေစားဟိုးဖြစ်ရလေလေကွယ်ဒီမောင်လေးပြောပြတာမောင်တော်ကတော့ကုန်သွားပြီဟင်ဒီမလေးပြောပြတယ်โอ้ดูเข้าไปหมอรอหมอรอเยตะมีรอดิสิทธิ์ไม่ได้ค่ะไตดาดิไตดาดิบลอนี่เกยมาเนมะมาชิซาหมอรอไม่ชิเปบลอนี่เกยมาสิทธิ์ไทมาตะมีรอเยหมอรอเยหมอรอหมอรอหมอรอမောင်တော်မောင်တော်ကလည်းကုန်းတော့မဟုတ်ဘူးမပြင်းနဲ့ဘူးမပြင်းနဲ့တမီးတော်လေးစိတ်ကိုတင်ပါတမီးလေးနော်မမကျွစားဟမ်မမကျွစားဘယ်ရမမရ
ရွှေစားရဲ့အမီရောလေးစိတ်မကောင်းပါဘူးအမီရောလေးဘာမှရွှေစားနဲ့စိတ်မကောင်းဘူးဟဲ့အမီရောလေးအမီရောလေးမြေလာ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 နေမှာသမီးတို့လည်းဘာလို့ရင်းနေသမီးလာလာအဆောင်တော့တို့သူ့ကိုခေါ်လာသမီးတို့လည်းသမီးသားလေးရေစိတ်သားလေးရေသမီးသားလေးထိတ်သားလေးမလေးသမီးတို့လည်းဖေအောင်မြန်းသွားနေပါလိုက်ထိတ်သားလေးထိတ်သားလေးရေสัตว์ตอเลยมะขอพูกว่าแม่มาชีดาบลุลงเลยฮ้ออมองดูตริยาล่ะพี่ตริยาล่ะมองดูฮะมองดูมองดูสิว่าแค่แม่นะมองดูมองดูนี่มันรู้ละด้วยมั้ยนะตะมี้เลยโมหอดตาดิไม่เปล่ามาเนี่ยกวยกระยองกระทั้งเนี่ยไปดิชอบเปล่านี่ล่ะเฮ้ตะมี้นี่ล่ะชีดาโทรไปตะมี้นี่เอ๊ะอะตาดิเลยอีเสร็จพี่แล้วฉิบเอาญาติเอ๊ะตะมี้นี่โหมาชูซาตะมี้ดอลีถีบท่าลีนี่มาดอนอกกูไล่ตัวแล้วมั้ยมาดอนเนี่ยตุตุตั้วหนีมะมาชูซาตะมี้ดอลีมาดอนเอ๊ะไม่รู้ที่อยากเทมันหนีแต่ป่าวมองดอยไม่รู้ป่าวว่าสิวแล้วเคร่มิแล้วเคร่มิโอ้พี่อาพี่อาน่ะเปียวก็ไม่สงก็ไม่เปียวหว่าเนี่ยตะมีดอลีเอ๊ชีซาตะมี้ดอลีเกลูลีไถดาลีไม่ရှိတော့โซยมองดอตะโจแม่เย็บมาไถดาลีโอตะโจไปบาเนาะโอ้มาหอดตานี่ไม่เปียวบาเนตะมี้ดอลีเมาหอดตานี่ไม่เปียวบาเนหอบไปไถดาลีเอตรีทาบาเนาะมองดูทำไมดูมองดูสิวเข้มเลยมองดูเองมองดูมองดูมองดูที่ดาเลยที่ดาเลยทำไมดาเลยมันไม่ชิดดาวดาวเหวี่ยงดาวอะไรไอ้ดาเล่
不了别人了，对了嘞。Oh,